อารมณ์ไม่มีอะไรใช่ใจเสียบ่หูจะได้อาจารย์ยาซาชาวพื้นที่สับเปลี่ยนวันจะเล่นทำไมกันเนี่ยยังเล่นจนสุดไล่ไปเลยใช่ยิ่งมารู้เรื่องก็บอกว่าเฉยยาซูฮะอารมณ์ขึ้นมาเป็นกองส่งตัวยาละบ้าแต่เชิงลองสาวคนนี้น่ากูชิดดูเอาไว้แค่ใจเนี่ยจะมารู้เรื่องแล้วเราสองคนเรื่องอะไรยาจีบ้าเว้ยอารมณ์ค่ะบอกว่าผมมาแล้วมูรุไลน์เนาะจะได้เปลี่ยนเสียบ่เอ็ดเว้ยอารมณ์ยี่จีบ้าเว้ยวันไลฟ์เบลานซ์พี่บ่เอ็ดเว
ကိုအတွက်အချိန်ပေးပါအလောက်ချီဇက်တိုက်ပြီးလုပ်နေရရရှိမှာခြေကုန်းလပန်းကြပြီးဘက်အောင်ဖြစ်သွားရပါတယ်အလောက်ဖွင့်စိတ်ဖြစ်စင်းမှုတွေကြောင့်ကောင်းမထုံနိုင်အောင်မဖြစ်ခင်မှာအလောက်ကနေခွင့်ရရှိယူပြီးခရီးသွားတာအရောက်တာနဲ့မိသားစုအတွက်အချိန်ပေးရမျိုးတွေလုပ်ပေးတင်ပါတယ်အနည်းဆုံးတော့ကိုယ့်ရဲ့တနေ့တိုင်းရဲ့သုံးပုံတစ်ပုံကိုကိုယ်စိတ်ကိုစနစ်ပြောင်းရှင်စေမဲ့ဝါသနာလေးတွ
ုတ်တဲ့အလေ့ကျင့်ကိုလုပ်ပေးပါအလုတ်ကြောင့်ဒီအချိန်ကုန်ခံစီဖို့အမြဲတမ်းတည်ထားပါအလုတ်ခွင်မှာပဲအလုတ်စကားပြောပြီးပြင်ပမှာအလုတ်အကြောင်းနဲ့ဆက်ဆက်လို့ဘာမှမပြောတာအကောင်းဆုံးပါပဲနံပါတ်၄ဖုန်းသုံးတာလျှော့ပါဖုန်းဆွဲလမ်းမှုဟာဒီနေ့ခေတ်ရဲ့ပြဿနာတစ်ခုလို့ဖြစ်နေပါတယ်ဖုန်းအမြဲတမ်းပုတ်နေတာကစိတ်ကိုအနှောင့်အယှက်စေတယ်လို့မျိုးလုံးလေးထိခိုက်ပြီးမိသားစုနဲ့ကိုယ်ပိုကဆက်ဆံရေးတွေပါပျက်စီးယုံရနိုင်ပါတယ်ဒါကြောင့်ဖုန်းသုံးတာကိုတတ်နိုင်တဲ့ညလျှော့ပါဖုန်းအစားစအုပ်ကောင်းလေးတွေဖတ်ဖို့အကြံပေးချင်ပါတယ်ဒီဗီဒီယိုလေးကတင့်အတွက်အကျိုးတစ်ခုခုရှိရယ်ဆိုရင်ညီမတို့ရဲ့ page ကို follow ထားပြီးဒီဗီဒီယိုလေးကို like and share ပြုလုပ်ပေးဖို့မေးပါနဲ့နော်အားလုံးကိုကျေးဇူးတင်ပါတယ်ရှင်